ကျွန်တော်မြို့မြောက်ထောင်မှာရှိနေရှင်2020စက်တင်ဘာလ23ရက်နေ့ကျွန်တော်နိုင်ငံရဲ့အကျဉ်းသားကိုစွတ်သည်ဟာသူတို့တိုက်ထဲမှာနေတဲ့ဟာကျွန်တော်သူတို့ရဲ့နေထိုင်ရေးစားရည်တောက်ရအခက်ခဲတွေကိုသူကထောက်ဝယ်ရေးကိုတင်ပြမယ်ဆိုပြီးတော့သူကတယောက်စီတယောက်စီခေါ်ပြီးတော့အဲ့တင်ပြနေတဲ့အချိန်မှာထောက်ဝယ်ရေးထောင်မှုရေးရှိမှသူကတင်ပြနေတဲ့အချိန်မှာအဲ့လူထောင်မှုရမ်းမင်းအောင်ဆိုတော့သူကရောက်လာပြီးတော့သူကဘာပြောလဲဆိုတော့ဖက်ကောင်နဲ့မင်းနိုင်ငံရေးလောက်တာကိုရိုးအတွက်လောက်တာလားပြည်သူအတွက်လောက်တာလားဆိုတော့အဲ့လိုလာပြောတယ်လာပြောတဲ့ခါကျတော့သူကပြန်ပြောတော့ငါမင်းနဲ့ပြောရတာမဟုတ်ဘူးငါထောက်ဝယ်ရေးထောင်မှုကြီးနဲ့ဆွေးနွေးနေတာမင်းအစင်းနဲ့ငါစကားမပြောဘူးအဲ့လိုပြန်ပြောတဲ့ခါကျတော့သူကသူ့နောက်မှာအဲ့ဒီအချင်းဝန်ထမ်းတယောက်တယောက်နဲ့ဒီနေ့ခါလေးဝိုင်းပြီးတော့သူရိုက်တာရိုက်တော့ဒုံနဲ့ရိုက်တော့သူတားအော်တယ်ကျွန်တော်တို့ကတော့အဲ့ဒီအဆောင်ထဲမှာနေရတယ်မြို့မြောက်ထောင်မှာဆိုလို့ရှိရင်ကျွန်တော်တစ်ဆောင်မျိုးစုံသုံးဆောင်ပြီးပါရှိတယ်ကျွန်တော်ကသုံးဆောင်မှာလူ900ကျော်လောက်ရှိတယ်အဆောင်ကလည်းအပြင်ကိုလုံးဝမထွက်ရဘူးကျွန်တော်အတွင်းထဲမှာနေတော့တကားပိတ်တော့သမင်းလည်းကျွန်တော်အတွင်းထဲမှာပဲကျွေးတယ်ထောက်စုပူမှာကြောက်ပြီးတော့သူကတားကြီးအော်တယ်လာကျင်းသားညပတ်နေစားပြပမှုပပျောက်ရေးတို့ရေးအော်တယ်အော်လေရိုက်လေရိုက်တယ်ထောက်ဝဲကြီးထောက်မှုကြီးရှေ့မှာဘယ်လိုရိုက်တာရိုက်တော့အဲ့လူကကိုစိုးတီဟာဆိုထောက်တန်းသေတန်းကြက်ခံထားတဲ့သူလူရဖြစ်တယ်အဲ့မှာပြည်တန်ချွာထားကြတော့သူကထောက်တဲ့လောရမချစ်ဆိုတဲ့ပြည်တန်နဲ့သူကအဲ့လိုထောက်တန်းကြက်ခံရတယ်အဲ့မှာအဲ့ဒီအချိန်မှာသူကအဲ့လိုရိုက်တဲ့ဟာကျတော့သူကခေါ်ကတယ်မခွဲလောက်တယ်မခွဲလောက်ကြီး꿰တော့တယ်နောက်ပြီးတော့ဘေဘက်လက်ကနေပြီးတော့သူမကျိုးလားမကျိုးလားမသိဘူးဘေဘက်လက်ကလည်းသူကနာပြီးတော့ယောင်ပြီးတော့အဲ့လိုသူကအဲ့ဒီတိုက်ထင်းမှာမထားဘဲနဲ့အဲ့ဒီအဆောင်ထင်းမှာအခန်းတစ်ခန်းမှာသူတယောက်တည်းထားပြီးတော့သူကဆေးလေးမကူဘူးအဲ့ဓာတ်မှန်လည်းမရိုက်ဘူးအဲ့လိုကျွမ်းမှန်းကျွမ်းမှန်းလည်းမသိအဲ့သူအဲ့လိုကျွန်တော်တို့နိုင်ငံရဲ့အကျဉ်းသမားတွေကဒီမှာအဲ့ဒီဒူးထောင်မှုရမ်းမင်းအောင်ဆိုတာကဝင်ပြီးတော့ရိုက်တာကိုကျွန်တော်တွေ့ခဲ့ရပါတယ်။စာရေးတော်ရေးကတော့ကျွန်တော်တို့ပဲမနေ့တိုင်ရင်ပဲညဆိုလို့ရှိရင်တာလဘောဟင်းဆိုလို့ရှိရင်ကျွန်တော်တို့စားလို့မရဘူး။ပြီးတော့ကစွန်ရွှေရှင်မုံရွှေတူဒီတိုက်အေးဆင်းပြီးတော့ဒီတိုက်ဒီဟိုမှာကျူပြီးတော့ကျွန်တော်အဲ့လိုတွေ့တယ်ကျွန်တော်ကစားလို့မရဘူး။အဘိငါအသားဆိုလို့ရှိရင်ကျွန်တော်တပတ်ကို2ရက်မှအဲတနင်္ဂနွေတရက်ရယ်နောက်ဗုဒ္ဓဘူးနေ့တရက်ရယ်ကျွန်တော်ကအမေသားမစားဘူးဝေသားလည်းမစားဘူးအဲ့လိုငါဆိုလို့ရှိရင်လည်းကျွန်တော်ခုနှစ်ချက်သားခွဲပြည့်ကျွေးရတယ်ဆိုတော့ကျွန်တော်အဲ့လိုသိထားတယ်ဒါပေမဲ့ကျွန်တော်ကျွေးတဲ့အခါကျတော့ခုနှစ်ချက်ခွဲသားမရှိဘူးငါကတော့ကျွန်တော်အလွန်ဆုံးရှိလို့ရှိရင်3ချက်သား4ချက်သားအလောက်ပဲရှိမှငငယ်လေးပေါ့အဖြူတွေဖြစ်ပထမနေ့သူတို့စီတင်ပြလို့ရှိရင်လည်းကြည်လာတယ်နောက်တစ်ခါနေတဲ့ခါပြန်တော့ငယ်လာတယ်အဲ့လိုပုံစံမျိုးဆံပြိုးဆိုလို့ရှိရင်လည်းတစ်ခါသမင်းတွေညကြံတဲ့သမင်းကိုသူကကြိုပြီးတော့အဲ့လိုပေးတယ်အဲကျွန်တော်တို့တစ်ခါပြောတဲ့အခါကျမှသူဆံပြိုးကောက်ကြိုပြီးတော့ပေးတယ်အဲများသောအားဖြင့်ကျွန်တော်မကောက်လာစားတာများများတယ်ဆံပြိုးတွေပါဆိုလို့ရှိရင်ကျမ်းမာရေးစောင့်ရှောက်မှုအပိုင်းနဲ့ကတော့ကျွန်တော်တို့ကတော့နိုင်ငံရေးနဲ့ပတ်သက်တဲ့အကျဉ်းသားတွေဖြစ်တဲ့ခါကျတော့ကျွန်တော်ကတော့သူတို့ဒီလိုအပ်လို့ရှိရင်ဆေးထိုးပေးတယ်တခြားအကျဉ်းသားတွေကိုကျတော့အဲ့လိုမဟုတ်ဘူးတခြားအကျဉ်းသားကျတော့အာနေမကောဖြစ်လို့ရှိရင်လည်းမဖျားတယ်ငဖျားဖျားတယ်လို့ရှိရင်လည်းအဲ့ဒီပါရာဆီမော့ရယ်ဗာမီတောင်ရယ်အဲ့ဒါပဲတွေ့တယ်ဒီတချို့ဆိုလို့ရှိရင်သူပတ်စံပေးရတယ်ဆေးထိုးလို့ရှိရင်ပတ်စံပေးရတယ်ဆေးသလုံးထိုးလို့ရှိရင်1,500အဲ့လိုပေးရတယ်အဲ့လိုမျိုးတွေအဲတချို့လေးဆေးထိုးပြီးတော့အဲ့ဒီဒဏ်ရာရပြီးတော့ခါရဲခါရဲပါလေနာအဲ့မထားနိုင်ဘူးအဲ့လိုဟာလေးဖြစ်ကြတယ်မင်းတို့တွေ့ရတယ်ဆရာဝန်ကတော့ဒေါက်တာရဲဝင်းအောင်ဆိုတာသူကအကျဉ်းသားတွေအပေါ်မှာနေပြီးတော့တည်တည်ဆဲဆဲကိုသူကစမ်းသပ်ပြီးတော့သူခုလာတယ်မင်းတို့ကျွန်တော်မတွေ့ရဘူးသူကပြင်မှာစိတ်ခန့်နေမှာလည်းဖွင့်ထားတယ်စိတ်ခန့်နေမှာလည်းဖွင့်တော့သူစိတ်ခန့်ကိုပဲသူအဓိကထားပြီးတော့သူကသူကအကျဉ်းသားတွေကတော့သူတို့ယူဆိုင်ပြီးတော့သူကခုလာကျွန်တော်မတွေ့ရဘူး